အခုတင်ဆက်ပေးမယ့်သတင်းကတော့ဇွန်လလအတွင်းတနနိုင်ငံလုံးအတိုင်းအတာနဲ့အပြည့်အကန့်ရယ်စဲရေးလက်မဲ့ရေးထိုးနိုင်မှုစီစဉ်နေတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဇွန်လလအတွင်းတနနိုင်ငံလုံးအတိုင်းအတာနဲ့အပြည့်အကန့်ရယ်စဲရေးလက်မဲ့ရေးထိုးနိုင်မှုစီစဉ်လျက်ရှိရလို့မြန်မာ့ပြီးစင်တာမှဥအောင်နိုင်ဦးရဲ့ပြောကြားမှုရည်သိရပါတယ်။ ဒီလိုစီစဉ်မှုအရာအဆိုရနဲ့ကချင်၊ကယင်၊ရှမ်းလက်နက်ကောင်အဖွဲ့တွေဟာအခုလအတွင်းမှာနေပြည်တော်နဲ့ရန်ကုန်မြို့တွေမှာတွေ့ဆုံဆွေးနွေးမှာဖြစ်ပါတယ်။ဒီလိုဆွေးနွေးရမှာပြည်အရစုညီ chainId ဖော်ဆောင်ရေးအဖွဲ့ဟာကချင်လူမျိုးရေးအဖွဲ့ KIO ၊ကယင်အမျိုးသားအစည်းအရုံး KNU ၊ကယင်ဒီအမျိုးသားတိုးတက်ရေးပါတီ KNPP ၊ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSA တို့ပါဝင်မှာဖြစ်ပါတယ်။အဲ့ဒီအဖွဲ့တွေကမှ SSA နဲ့ KIO အဖွဲ့တို့နဲ့အရင်ဥဆုံးတွေ့ဖြစ်ဖို့များတယ်လို့သိရပါတယ်။ KIO ਨੇ ပြီးခဲ့တဲ့အစီအွေမှာ technical thing အချင်းချင်းအရင်ဆွေးနွေးဖို့စီစဉ်ထားပြီး KIO ဘက်က technical တင်းဖွဲပြီးရင်ဆွေးနွေးဖို့စောင့်နေတာဖြစ်တယ်လို့ဥအောင်နိုင်ကဆိုပါတယ်။ဆွေးနွေးရမှာအဓိကအနေနဲ့အပြစ်အခက်ရယ်စဲရေးလက်မှတ်ရေးထိုးနိုင်မှုအတွေ့အကျိုးဆွေးနွေးတာဖြစ်ပြီးပြည်သနာအားလုံးကိုသိတဲ့နှစ်ဖက်စလုံးရဲ့ policy ကိုနားလည်တဲ့ technical thing အချင်းချင်းစတဲ့ဆွေးနွေးတာဖြစ်ပါတယ်။ အေးဆွေးနွေးချက်ကရရှိလာတွေကိုနှစ်ဖက်စလုံးကိုတင်ပြလို့အဆင်ပြေရင်အဆုံးဖြတ်ပေးနိုင်တဲ့ခေါင်းဆောင်တွေနောက်တစ်ကြိမ်တွေ့ဆုံပြီးအပြည့်အခက်ရက်စဲရေးလှုပ်ဖို့ဖြစ်လာနိုင်တယ်လို့ဆက်လက်ပြောကြားခဲ့ပါတယ်။ပြည်တော်စုငင်းချင်းအဖွဲဆောင်ရဲ့အဖွဲ့အစည်းအနေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့၁၄ဘွဲ့အပါအဝင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ငယ်များအလုံးပါဝင်တဲ့တနိုင်ငံလုံးအပြည့်အခက်ရက်စဲရေးကိုဇူလိုင်လလယ်ဝန်းကျင်မှာပြုလုပ်နိုင်မှုအတွက်စီစဉ်လျက်ရှိတယ်လို့သိရပါပါတယ်ရှင်။